Hey, yo, အားလုံးပဲမင်္ဂလာပါ။ကဲကျွန်တော်တို့ဒီနေ့တော့ရုပ်ရှင်ဇလန်နှစ်ခုကြည့်မှာဖြစ်ပါတယ်။ရုပ်ရှင်ကြည့်တာကြာကြာပြီမဟုတ်လား။ပထမမှာတော့ဘိုမာတို့ရဲ့ရုပ်ရှင်အခုဒီဇင်ဘာလမှာရုပ်ရှင်မှာပြသမဲ့ဗီဒီယိုဖြစ်ပါတယ်။ဒီဗီဒီယိုကိုကျွန်တော်ကသူတို့အင်တာဗျူးလုပ်ထားတဲ့ဥစ္စာကိုအပိုင်းအပိုင်းတွေခွေးပြီးမှအက်ဒီလုပ်ပြီးမှကျွန်တော် reaction လုပ်တာပေါ့နော်။ကဲဒါဆိုတော့ဘသူတွေပါမလဲ။စကွေးဖက်မှာတယောက်ဆောင်တဲ့လူတွေတချို့ကြည့်ရှုရကြာရအောင်နော်။တူနိုင်မမီတီစမ်းတဲ့ကဲစပြီအရေးအကြောင်းကိုမင်းတော့ဘုံလာကွယ်ဘာလို့ရမလဲခမည်းတည်မတွေးမိပါဘူးအဲ့ဟာရေးအကြောင်းခမည်းတို့တာဇန်လို့ပြောရင်လည်းမကြိုက်အဲဒီဇာကားမှာကျွန်တော်တို့မော်နမတွေအကောင်းဆုံးကြာဇက်ရုပ်တရားနေပြီးတော့တည်ဆောင်ထားတဲ့အတွက်အဲပြည်သက်များအနေနဲ့အားပေးကြပါဦးခုကြည့်နေကြတဲ့အကောင်းမလုံးဝမတည်ဘူးအဲပြည်သက်တွေအားလုံးလည်းစိတ်ချမ်းသာရင်ကိုကြည့်မှချင်းနဲ့ပြည်ဆောင်ကြပါစီခင်ဗျာမင်းကများတန်တာနော်အကောင်မလေးမတီးဘူး။ပြောထားတာနဲ့ကွာ။ဟုတ်။အခွေလည်းမတီးဘူး။အဲဒီဇာကားလေးကအားလုံးကြိုးစားထားတာဖြစ်တဲ့အခွေမှလည်းကျွန်တော်မတီးဘူး။ဇာကားလည်းဖြစ်တယ်။ပြီးတော့အားလုံးကြိုက်မဲ့ပုံစံလေးဖြစ်တယ်ဆိုတာကိုယုံကြည်ပါရဲ။အဲ့တော့ဆက်ဆက်စောင့်မျှော်အားပေးပါလို့ပြောချင်ပါရှင်။အားမပေးဘူး။ဒီတည်းကကျေးဇူးတင်ပါတယ်လို့ကျွန်တော်တို့အခွေကောင်လည်းမတီးဘူး။ဟိုကျွန်တော်ဆိုရင်လည်းတရုတ်ဆောင်ပေါ်ကနေပြီးတော့အခု stand coordinator အလုပ်လုပ်တဲ့အထိကျွန်တော်နှစ်ပေါင်း13နှစ်ကျော်ဖြတ်သန်းလာခဲ့ပါဗောနော်။တချို့ကြီးလည်းကျွန်တော်တုံထောင်ဆောင်နေတဲ့တိကျတဲ့လူကြီးတိကျပါတယ်အခုချိန်ထိကျွန်တော်အားပေးနေတဲ့အတွက်ကျေးဇူးများကြီးမတင်နဲ့ဘသူကအားပေးတာသူ့ကိုပါတယ်ဗျာဒီဇလန်းလေးကိုကြည့်ပြီးတော့ပဲဖြစ်ဖြစ်အဲ့ကောင်လည်းမတည်ဘူးအာကျွန်တော်တို့ရဲ့ညီကောင်မနမားလေးကျွန်တော်တို့နိုင်ငံတိုးတက်ဖို့အတွက်တောင်းတနေရနေပတ်ဝန်းဖို့ကျွန်တော်ဖိတ်ခေါ်ပါတယ်နန္ဒရှိလားနန္ဒโอเค operation zone เนี่ยကားတစ်စီးထွက်လာတယ်ရလားအောင်မျိုးမင်းဒီဝင်လာ message ကပါရောက်မြောင်ကျမဆယ်တဲ့အကောင်ကြီးရောက်လည်းမတည်ဘူးခမည်းယောက်ျား CDN လောက်တာတေချာမှအကောင်လည်းမတည်ဘူးကောင်မလည်းမတည်ဘူးလို့ဆွဲထုတ်မလဲဆိုရအပအေးခွေးကိုတည်တယ်အေးခွေးကိုတည်တယ်အေးခွေးကိုတည်တယ်ယွန်းတယ်လာတော့ခရီးမီအောင်တည်တည်တယ်မြတ်စိုးရင်တော့မပြောဘာလုပ်နေရလဲအေးခွေးကောင်လည်းမတည်ဘူးဒီကောင်တွေကတယောက်ဆောင်တွေလားဟမ်ဘယ်နဲ့ပြောရအခွေးမလည်းမတည်ဘူးအကောင်မလည်းတယောက်ဆောင်တွေလားဟာတော့ကြောက်တာ哦ဆက်ဆက်တော့တယ်လီဖုန်းမှာဆက်သွယ်မှုအေးရာပြင်ပတို့ရောက်ရှိနေပါတယ်ခေါ်ဆိုရမရနိုင်ပါရှင်ဒီဇာကားကိုစတင်ရိုက်ကူးစင်ကနေစပြီးအခွေးထိတ်ပြောင်းလည်းမတည်ဘူးခွေးရောက်အဲဒါဇာကားပြီးဆုံးတဲ့အထိပေါ့အဲဒါတယောက်ဆောင်နေဆိုလို့ရှိရင်လည်းအဲ့ဒါစိတ်ပါတယ်ပါတယ်အကျွမ်းနဲ့ဆောင်ရွက်ခဲ့တာရှိတယ်ဖြစ်စဉ်အမှန်ကိုပုံဖော်ရိုက်ကူးရဖြစ်တဲ့အတွက်ကြောင့်မို့တို့အနေနဲ့လည်းဖြစ်စဉ်ရဲ့အခြေအနေအမှန်ကိုသိရှိပြီးဖြစ်တဲ့ကြောင့်မို့စိတ်ပါလက်ပါနဲ့ပေါ့နော်ဒါရိုက်ကူးခဲ့တဲ့အတွက်ကြောင့်မို့လို့အဲဒီဇာကစိတ်ကူးနဲ့အဲရည်သားခဲ့တဲ့ဖြစ်စဉ်နဲ့စားလိုက်ဖြစ်ခဲ့တဲ့ဖြစ်စဉ်အားလုံးထပ်တူကြတယ်လို့ပဲကျွန်တော်အနေနဲ့ပြောလို့ပါဟဲ့အောင်ပလိန်ကြီးဖဲတာမို့မင်းနဲ့လောက်တာပုံမလာတော့တဲနေနေတာဟဲ့အောင်မင်းတက်တော့ငါတို့ကတောင်းစီသေးတယ်အားလုံးကွန်ဖာမ်ပြန်မှတော့တာကွန်ဖာမ်ခဏခဏမလဲခေါ်ဖာလာမလဲခေါ်ဖာတိကြလားခွန်ဖာလာခေါ်ဖာလာအားလုံးကွန်ဖာမ်ပြန်မှတော့အားလုံးခေါ်ဖာကဲစစ်တပ်တို့ရဲ့ e-skill လုံးတော့ထုံးမှမရှိဘူးကျွန်တော်တို့နှုပညာသမားတွေနဲ့ပြည်သက်တွေနဲ့ကင်းကွန်နေတာဒါလေးနှစ်ဝန်းကျင်ရှိခဲ့ပြီပေါ့နော်ဒီကောင်ကတော့တီးတယ်မြန်မာစကားထဲမှာမရင်းချစ်တတ်တဲ့ကောင်အဖူကြီးအခုချိန်မှာပြန်ပြီးတော့မှကျွန်တော်တို့နှုပညာသမားนิพยาอลุกฤดีเปลี่ยนပြီးတော့လုံနေပါတယ်ဒီပေါ်မှာနားလဲပြီးတော့มาอัปเดตပါအောင်လို့ပဲခြေတပိတ်တက်ကြည့်ဦးမြစ်တားခန်တောင်းမှန်ပါတယ်ဗျာဒီမဒင်းကောင်ကိုဘယ်သူอัปเดตမလဲမဒင်းကောင်ကျုပ်တို့လုံจုံยีကိုတိတဲ့ปูပြီးတင်းကြပ်ဖို့လိုတယ်ဥမာရှင်ဘာမလို့ไอ้កောင်မောင်កកပြီးပြောနေတာလဲနောက်มาရောက်มาပြီးកောင်းမောင်နင်းวะလာပြီးတက်ကြည့်အားလုံးចាំมาပါစေချမ်းသာပါစေပြီးတော့ဒီဇက်ကားလေးကိုជីရှုပြီးတော့အားလုံးကိုอัปเดตပါလို့ပြောประตูอาเป็มแหละดีกองมาเลยตีเลยดีกองมาเลยมาซ้าไล่ What จําได้ရှင်ကျွန်တော်ဒီဇက်ကားကိုย้ายထားတဲ့အပိုင်းမှာကျွန်တော်တို့အားလုံးပိုင်းလိုက်ပေါ့ကိုစီတော့အားလုံးဒါမစုံမနစ်နဲ့ဒီလိုလေးအားထက်ထားပြီးတော့ပြည်ပြည်ပြည်လှုပ်ထားကြတာပြည်ပြည်နဲ့ကျွန်တော်ကိုယ်တိုင်လည်းတက်နိုင်သူကြီးကျွန်တော်စူးစမ်းထားတယ်ရှင်ရဲမိဘပြည်သူတွေပါတဲ့လူတွေအားလုံးကြောင့်ကြည့်ရှုရမှုဒီပေါ်မှာထိုက်တန်တဲ့ခံစားချက်တစ်ခုတော့ပြန်ရမယ်လို့ကျွန်တော်ပြောချင်ဘာခံစားလဲအပီစီချင်ပါတယ်ဘာလို့လဲမအားပေးမလဲတော့ဒီကားလေးကဟိုသူ့ရဲ့ character လေးကအဲ့လိုမုန်းအနေနဲ့လည်းတစ်ခါမှမလုပ်ဘူးတဲ့ပုံစံမျိုးလေးလုပ်ထားတယ်ပြီးလို့ရှိရင်အဲ့လိုတနာစရာလေးလည်းကောင်းတယ်တကယ်ကိုရင်ထဲကိုထိမဲ့ဇလန်းလေးမို့လို့တေချာကြည့်ပြီးတော့အပေးစီချင်ပါတယ်ဟာဒုက္ခ
ဆုပ်ကပ်မှာအခွေးမှလည်းတည်တယ်တကယ်ကိုဖះဆုဆုပ်ကပ်ပါတော့ဖះမှမသိတရားမှမသိတန်ခါမှလည်းမသိနဲ့အဲ့ဒါကခမရတော့စကရတွေဒီလခွေးမှရေနာသုံးမှတော့မသိကြမှာတော့ကျုပ်တို့အတွက်ကတော့ပြောစရာကိုမလိုတော့တာပါဒီစကားကိုကြည့်တယ်ပြိတ္တတိအနေနဲ့ကတော့ဘယ်ဟာဒီကောင်းမယ်ဘယ်ဟာဒီဆိုးတယ်ဘယ်ဟာဒီအမှန်ဘယ်ဟာဒီအမှားဆိုတာကိုတွေးလို့မြင်လို့ရမယ်လို့ထင်ပါတယ်မတွေးတတ်တာခင်ဗျာဒါကြောင့်ခင်ဗျာစဉ်းရဲပြီးမှမကြခင်လေးကြတော့မယ်ခွေးမဒီဇလန်းလေးကတော့ဖြစ်မှန်ဇလန်းလေးကိုအကောင်လည်းမတည်ဘူးဒီလောက်ရောက်ဆိုးတာကိုတယောက်ဆောင်တာပါဟမ်ခြေခံပြီးတော့ရက်ကူးတဲ့ဇလန်းလေးဖြစ်ပါတယ်ဒါကြောင့်ကြည့်ရှိသူပြည်သက်တွေအနေနဲ့လည်းတူတာရတာအနေနဲ့ပညာပြီးတသက်ဖြောပြီးမှုတသက်အနေနဲ့ကြည့်ရှိပြီးဖို့လည်းမြေတာရခံပါတယ်။ကျွန်းနေ။ကိုလီရတာဝန်းလာနေတာ။နင်းနေတာရောက်နေများနေတယ်။ပြင်မဲ့မရှိဘူးရလား။ဒီစကားလေးကအကုန်လုံးတမ်းတော်သားတွေရဲ့စိတ်နေစိတ်ထားတွေဘယ်လိုကြိုးစားတဲ့ဟာနေ။အေးခွေးလည်းမသိဘူး။ဒါကလည်းဆန်းဆန်းခက်ဆန်းဆန်းလေးဖြစ်နေတော့ကြတော့အလုံးကြည့်ရှိပေးကြပါအောင်လို့ပဲကျွန်တော်တောင်းဆိုချင်ပါတယ်။ကြည့်ရှုမလား။စေးတာစေးချက်။ဟုတ်ပြီနော်။ Sorry ပါ။ကတော့ရိုင်းတော်လို့ဒီဗီဒီယိုမှာရိုင်းသွားလို့ sorry no video ကဲဒီဗီဒီယိုကတော့ကိုစင်တီရဲ့ဘဘရဲ့စေတနာဆိုတဲ့ခေါင်းစဉ်နဲ့ဟာတာလေးတွေကြည့်အောင်နော်ဘဘဘအေးလမ်းလိုက်တာကွာမင်းကလည်းကျွန်တော်ခွန်3ခါရှိပြီပါ့။ငါလည်းစဉ်းစားနေတာပဲကွာဘာလဲပြုတ်ဟိုအဖစားတော့မနေ့ကထုတ်ပြီးပြီလေဒါခုနကဘောက်လို့ဒါတင်ပြပြီ။အခုကျွန်တော်ဌာနဆိုင်ရာတွေကဒီတက်ခွဲတွေကဌာနောင်းတက်ခွဲနှခွဲဖွဲ့ရမယ်ဆိုတော့အဲကျွန်တော်ဌာနဆိုင်အားလုံးတော့ကျွန်တော်စာတွေအကုန်ပို့ပြီးပြီကျွန်တော်ခက်တစ်ကိုလည်းမိတူတစားကျွန်တော်ပို့ထားလိုက်တယ်မဟုတ်လေဌာနဆိုင်တွေပို့တာနဲ့မင်းဘာလို့ခက်တစ်ကိုမင်းကပို့ရတာလဲမင်းရယ်ကျွန်တော်မပို့လေစေယုံကပေါ့တယ်ပဲဘာလဲဟာဒါလေးသူတို့အခုဒီလိုပို့တာတော့အဘမရှိလို့ကျွန်တော်စီဒီယံလုံးတဲ့ခါကျတော့ဒါလေးတဲ့အထောက်ကိုပြုတယ်ဘာလဲဟာရောက်အော်ငါကစားတာဗျ။မင်းဘာစီရီယားလုံးမလား။မဟုတ်ဘူးစီရီယားဆိုကျွန်တော်မုန်းတယ်မုန်းတယ်မုန်းတာ။အေးပြီးရောနော်မင်း။ငါနားမှာနေပြီးတော့မင်း။ဟုတ်ပြီ။အခုအဲကျွန်တော်စင်းရင်လို့တော့ကျွန်တော်အခုနှစ်ဖွဲတော့ဖွဲပြီးပြီဗျ။အေးကောင်းပါလေ။အဲ့မှာနည်းနည်းပြဿနာရှာနေတဲ့ဌာနဆိုင်ရာရှိတယ်။ပြဿနာရှာနေ။ဟုတ်။ဘယ်ဌာနတွေပြဿနာရှာနေငါ့ကိုပြော။ဘယ်ဌာနတွေလဲ။ဟိုကနည်းပြဿနာရှိတဲ့အဲဌာနတွေလေ။ဟိုကျွန်တော်တို့ဗာလေသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနဟုတ်တယ်ရင်းနေဝင်သူတို့ဘာလို့ပြန်လာကြနေတာလဲသူတို့ကတော့ဒီတိုက်ခိုက်ရင်းနဲ့သူတို့ကတိတ်မပတ်တတ်ဘူးလေအဲ့လိုမျိုးသူတို့ complain နေလာအာမပတ်တတ်ဘဲနဲ့ငါထည့်မလားကွာမင်းသာသနာ့ရေးဝန်ကြီးဌာနမင်းရှင်းတဲ့ဟိုသွားခိုင်းတယ်သွားခိုင်းညလို့သွားခိုင်းတာမဟုတ်ဘူးဟိုမှာတရဏဂုံတင်လို့ရတယ်လေဟောဟိုအဲ့ဒါဆိုဟိုကျွန်တော် Google တို့အဖွဲ့နဲ့သာသနာ့ရေးကိုတွဲပေးလိုက်ငါပါဂုံခေါ်ဝါကွာဟုတ်ကဲ့ဟုတ်ကဲ့ဟိုပေါက်လာပါလားအေးဂုံခေါ်ဝါဟောဂုံခေါ်ဝါပေါက်ပါနော်ဟုတ်ပြီပါအဘဟိုရင်ကျင်းမှုဝန်ကြီးဌာနဟောရင်ကျင်းမှုဝန်ကြီးဌာနဟောဟုတ် तू อ่ะနှစ်ခုတောင်ရသေးတယ်ကွာဘယ်လိုရတခုကညာဘက်ဖြောပြေဟုတ်တခုကဒီတိုက်ခိုက်ရေးနဲ့ပတ်သက်လာမယ်ဆိုရင်တို့မဇက်ထုတ်တွေဇလန်းတွေတဲမှာဟုတ်ဟုတ်နော်မင်းကဒုတ်တိုင်းတွေဓာတ်တိုင်းတွေရှိတာပဲကွာမင်းတို့လည်းတက်ပါလေမင်းကဒီတိုင်းခွဲချုပ်ကနေပြောငါတင်ပေးထားတာလीကွာမင်းကလည်းဟိုကတခုရှိတယ်တို့ကအရင်ကဒီဟိုရင်ကျင်းမှုကဒီပရွေထွက်လို့ရှိရင်ကျွန်တော်တို့ဒီအေးနိုင်ငံဆိုရင်ဒေါ်လာ900ပဲရတယ်ဟမ်အပူနိုင်ငံကျတော့900အော်အဲ့တော့ဒီသူတို့အခုဖြော်ရေးလွတ်မယ်ဆိုရင်ဒါပြည်တွင်းဆိုရင်ဘယ်လောက်ပေးမှလဲတပြားမှမပေးဘူးလို့ပြောလိုက်တပြားမှမပေးဘူးဒါပြည်တွင်းဟုတ်ကဲ့ဘာလဲဘာအေးနိုင်ငံတွေအပူနိုင်ငံတွေလာပြောနေတယ်ဒါတိုင်းပြည်ကိစ္စပဲဟုတ်တယ်ဒါတိုင်းပြည်ကိစ္စဟုတ်เนาะအကုန်ထဲလို့ပြောလိုက်ဟုတ်ဒါမဲ့ဗတ်တွက်ဒီဒီရင်ချင်းမှုကဝန်ထမ်းတွေကိုတက်ခွဲတဲ့ထဲ့မယ်ဆိုရင်သူနဲ့နွဲ့တယ်เนาะအကသမားတွေဆိုတော့လေဩနွဲ့ပါစေထဲ့လာထဲ့လိုက်เนาะမဆိုင်ဘူးထဲ့တာထဲ့သူတို့မတိုင်းနေပါလိပြင်ပေးထားတယ်အဲ့တော့တနက်ပေးမကန်ဘူးတနက်ပေးမကန်ဘူးတနက်တွေမလောက်ဘူးနော်တနက်တွေကငါတို့ခုအသိခံနေရတာလေကွာမင်းသိရသားနဲ့ကွာမင်းငါတို့စကန်ကြပြီဆိုတာနဲ့မပါွားကြပြီမင်းအပြုံလိုက်ကိုပါတာမင်းဟုတ်တော့ဒါမဲ့အဖတခုရှိတယ်သူတို့ကဒီဒုတ်တိုင်းဓာတိုင်းနေကြတော့သူကဇလန်းတဘောရလောက်ကြတာလေအေးလေအဲ့တော့သူကဟိုဒုံးနဲ့ဒီ PDF ကိုဝင်ရိုက်မယ်ဆိုရင်သူကဒုတ်ချင်းချင်းရမလားဓာတ်နဲ့ဝင်ဖို့မဆိုရင်ဓာတ်ချင်းချင်းရမှာလှန်ချင်းဓာတ်ချင်းဒါသူတို့တင်တဲ့အခါတင်လာတာလေအဲ့ဒါလေချင်းညင်လာတာချင်းလို့ပြောလိုက်ရှင်းလားချင်းညင်လာတာချင်းအဓိကတိုက်ခိုက်ဘူးပဲဒါပေမဲ့အဲ့ထုတ်လို့ဌာနအဲ့ဝန်ထမ်း3-4ယောက်တော့ပြောတယ်ဘာပြောတာလဲသူကဒီဓာတ်တွေနဲ့တိုက်ပွဲမှာ PDF တွေနဲ့တိုက်မယ်ဆိုရင်ဒုံးနဲ့ရိုက်မယ်ဓာတ်နဲ့ဖုတ်မယ်ဆိုရင်သူချင်းညင်ဒီတိုင်းချင်းလို့မရဘူးတဲ့သူကဆိုင်းပါမှာ
ไอ้หลูนี่หลุดตัดอ่ะโอ้กว่าไซ้နိုင်ငံတော်ไซ้ซี้ดาเว้ยคนอ๋อวันดูกูซี้ดาล่ะดินี่ติมูอ่ะနိုင်ငံတော်ไซ้เอ๊ะนี่ตะนิดมาตะบวยล่ะดาเว้ยดีอ่ะบาเว้ยพี่ๆตู้ขอวะโอเคไอ้ไซ้อ่ะมา तू อ่ะไม่หลอกกูส่วนอพั่วติอพั่วนี่ไซ้ซี้ดิโอเคมันเลเลยใช่เอ๊ะอะห่ามาหมูตู้มันเลทุบลุฐานะซี้ดิโอเคมันเลทุบลุฐานะยินจิมูกาซาฐานะทุบลุฐานะขอๆไอ้ไซ้มาขอวะโอเคโอเคอะห่ามาไม่ชื่อตู้ยินจิมูตักตู้ซี้ดิโอเคขอวะลุยาดิโอเคซาดีไว้นี่บากุนซี้ดิโอเคโอเคเนาะกุนขอวะลุยาดิตู้มัดละเนาะมัดละโอ้บาเลยกว่าอะไรสู้บาตาธนาเย็นเนี่ยดิยินเจิมูก็เลยยาดิเออแล้วปยัตนาชื่อเนี่ยวุญญีธนาชื่อบาดิโอ้ก็เลยติดต่อเยียวุญญีธนาดิบาตะกองนี่ไม่หลุดเต็มหรอกเนาะก็ลงออกมาเว้ยดิว่าบาไม่รู้เลยโอ้โหบาชื่อแดงย่องตัวไม่ต่ายเพิ่นเนี่ยตัวติดดิอยู่แล้วโค้งๆเนี่ยแล้วก็เฉิ่งปุ๊บบามาไม่ปูในเฮียอ๋อเยติดดิยาไม่ชื่อดอกอูอ๋อมารู้ย้อมซาพี่ว่าอยู่ทุกคนมีแล้วกูคุ้มนี่ล่ะดิอ๋อเฮาดิซาจุ๊ดดอกไม่ปี้ดิเนาะเอ้ยไม่มีนี่ล่ะจ้ะไม่มีนี่นะบามาไม่ปูในไอ้ตัวนั้นดิคุ้มไม่ยาบาเอ้หอบพี่เนาะโอเคมาน้ามาหนีพี่แล้วด่าเลี้ยงเราไม่เล่นหรอกหอบพี่อ๋อบาบาชื่อดิเลยนาวตะคู่ชื่อเลยบาตูดิไอ้ฐานะก็แท้ไปแล้วตลอดต้องเว้ยเบฐานะชื่อได้มาดิเบฐานะดิเอ่อไตบันเนี่ยมีปัญญาบามาแท้หรอกว่าบามาต้องไม่จอกงารู้ว่าตะปะสั่นนี่กองจ้ากันพี่ตรุอึนไปนี่ย่าบาแล้วมี PDF ดิเยโดรนออกมาตรุโมไม่ช่องไหนในกิจสาวไอ้โดรนออกมาตรุอ่ะไม่ติดทนในกิจสาဟုတ်ကွာဘာသူတို့စက်ပြာလောက်တော့ထုံနိုင်တယ်နော်။ဟာစက်ပြာလောက်ဘုမအဲ့စက်ပြာမသားတို့တိုက်လို့မရဘူးရောမထုံဘူး။ဟိုအရင်တော့ကဘာလဲဟို clear ဓာတ်ပေါင်းဖို့လေ။ဘာညူဘာဘာညူဓာတ်ပေါင်းဖို့လေဂျင်းလေးအိုးကြီးလေ။ဘာမှဘာဂျင်းလေးအိုးတွေဘာလို့ကံမသားတွေဘာတားလို့။ဒီနေ့နိုင်ငံတော်စည်းနဲ့ပို့တာလေဘာလဲ။မပို့ဘူး။မပို့ဘူးသူတို့နောက်တန်းမှာပဲထားလိုက်။နောက်တန်းမှာထားမယ်။နောက်တန်းမှာထားထားချင်လို့ထားတာမဟုတ်နောက်တန်းမှာ။ရှီတန်းကလူတွေထမင်းကြက်ဖို့။အင်းဒါပဲထမင်းအဲ့ထမင်းချက်ဖို့နဲ့အင်တာစေးဖို့အတွက်နော်။ပြီးလို့စံဘာလို့ပို့လဲ။ကျွန်တော်တို့ PDF တွေတက်ညပတ်တဖက်တွေကိုတန်ရှင်းဖို့စိတ်မကောဘူးရဟုတ်တယ်အဲ့ပါလေနီးပညာသမင်းချက်ဘာကြံသေးလဲပြောပါမင်းငါခေါင်းတွေကိုက်လာတော့ဗတ်အဲ့သူ့သူ့သူတို့သမင်းချက်ဖို့တာဝန်ကျွန်တော်ထားလိုက်ပြီဟိုနောက်ဌာနတကောတော့အပါသူကတော့အဆင်မပြေဘူးနော်ဘယ်ဌာနလဲဟိုပါဘာလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူအင်အားလာပါလားအဲ့ဒီအာဘာလို့လောက်ပါကလောက်ပါကလောက်ပါကဘာလို့အဆင်မပြေရမှာလဲဗတ်ဟိုသူတို့တင်ပြရတယ်ဟုတ်တယ်ဗတ်သူတို့ကဒီမမှုနေအတူလုံးမယ်တကောင်စင်းလေးမတရားကောက်မယ်သူကဒီလောက်ပဲရတယ်လေအဘဟိုမှာတိုက်ရခိုက်ရမှာလေအဆင်ပြေတော့ဦးတော့ဗျရှေ့တန်းမှာဘောပင်သွားကြိုင်လို့မရဘူးအဆင်ပြေတယ်ခေါ်သာခေါ်ဝါဘိုးရောက်မလုပ်ခိုင်းဟိုရောက်ရင်မတာစင်းကောက်ရမှာလေကွာတေစင်းနေကောက်ရမှာဟောဟုတ်ဒီလဘကတေစင်းကောက်တေစင်းကောက်ရမှာโอเคโอเคလဘကရင်အခုအဘခိကလဘကရင်နော်အတေရှင်ကောက်ရမဲ့လူတွေဖြစ်ပါတယ်လို့နော်မှတ်ထားကြဟုတ်မယ်ဟောအဲ့တယောက်ကိုဘယ်လောက်နှုံးနဲ့ကောက်ပေးရမလဲပတ်စံကြတော့လေအဲ့ဒါသူတို့သိတယ်သူတို့လှုပ်ထုံးလုံနေသူတို့သိနေကြဟောဒီအဘအတွက်အဘအတွက်ဝေသူကြတော့အဲ့ဒါပြောစရာမလိုဘူးမင်းမသိဘူးလားဟောအဘဘကတော့ကောက်တယ်ထည့်ပေးရမလားအဲ့ဒါတော့မထိန်တယ်ဒီကွာအဲ့ဒါတော့ထည့်တော့ငါဒီအသေးတော့မရှိဘူးလေကွာကြာကြာကြာတော့မေးပါလားကောခါရိုင်ပုံမှန်လိုပဲအဘကောက်တယ်ထည့်ပေးလိုက်မယ်နော်ဒါမှဘာသမီးပန်ပို့လဲမပြောနဲ့တော့မကြားဝအောင်မင်းကဟုတ်ဘာကြံသေးလဲပြောဟာဘဒီအိုက်ဌာနတခုလည်းအဆင်မပြေဘူးနော်ဘယ်ကနားလေလောလားပြန်ပြီကွာညာချေပဲစိတ်မင်းဘာဖြစ်လို့လဲပြောစီးရင်တော့အမိုက်ပဲကောက်တတ်တာလေဘာတနေ့ပြုတ်ဖို့သာဒါလွယ်လွယ်တဲ့လောက်မှာဟိုတိုးထဲမှာကျတော့ကောက်စရာအမိုက်မရှိဘူးလေဘာအမိုက်ဆိုမျိုးမှာပဲရှိတာအဲ့တော့သူတို့ကတော်တဲ့ကိုလွတ်မယ်ဆိုရင်မျိုးမှာအမိုက်ကောက်ဖို့လူမရှိဘူးလေဘာလဲမဘာသားကိုကောက်ခိုင်းလိုက်ဟောသူတို့အာမျိုးတော့ညစ်ပတ်တာတွေမညစ်ပတ်တာတွေငါမသိဘူးမဘာသားကိုကောက်ခိုင်းလိုက်ဟောအယိုးနဲ့ဒီဘာကမညာကအေးအဲ့တော့ကောက်ခိုင်းလိုက်အယိုးနဲ့ကပြီးအမိုက်ကောက်ဟုတ်ပြီအေးနော်ရရင်တော့ဘာတိုးထဲမှာဘာလို့ကောက်စရာမရှိရမှာလဲကွာဘာသားကောက်မလဲဗျာကြားလေလေကွာမင်းတိုးထဲမှာဒီမသားလေးရှိတာမင်းမသားလေးကိုကောက်ဖို့ကွာမင်းရလေဟုတ်လေမသားလေးကောက်တာတော့ဟုတ်တယ်လေအဲ့ဒီကောက်ထားတဲ့မသားလေးကိုကျွန်တော်တို့ကဘယ်တဲ့တော့ထည့်မင်းဖင်ကောင်းနေထိုးထင်းလားမကြည့်ရဖင်ကောင်းနားလေတိုးထဲမှာကောက်ဖို့များရှိပါတယ်မသားတွေအင်ဂျီဝတ်စားတွေသူတို့ကူထားတဲ့ထမင်းတွေအဲသူတို့ကူထားတဲ့ဘောလီတွေအဲ့ဒါကိုကောက်ပြီးမှဘာလို့ရမယ်တိလားစုံသွားတဲ့အစစ်တာဇနီးတွေတာသမီးတွေပေးရမှာသူတို့ကူးထားတဲ့ PC အင်ဂျီသူတို့အဝတ်စုံတွေမအလာကချောက်ပေးထားတဲ့အဝတ်စုံတွေအပြက်တွေကိုကောက်ပြီးမှစစ်တာဘက်ကစုံသွားတဲ့ခွေးတွေရဲ့တာသမီးတွေပေးရမှာကြည့်တဲ့ဆိုရင်တော့ဒီဗီဒီယိုကောင်းစင်ကတော့ဘဘနဲ့စေတနာပေါ့နော်အိမ်ကောင်းစင်ကတော့မမှတ်မိတော့ဘူးကျွန်တော်မမှတ်မိချင်ဘူးပေးဟာပူကြိတ်ရတယ်ဒါပဲနော်ဒီနေ့တော့ချေဦးများချစ်တင်ပါတယ်ပေးဟာကိုပူအားပေးတင်လေချေဦးတင်ပါတယ်